Right on Myanmar Kidwa season go, Shaiku Tin Sapilia Shire Tio Sound Totobuha, Right on Europe a season go, Taman Shaiku Damelo Tiavare. T season Maro, Tio Sound Totobune do, More Tio Sound Mari Goba Bawin Doma Pibi, Kidome Yako, Sangaya Kentamataga, Uyoba Taima Nangan Tang Nangango, Dio Shaiku Mapibi, Piamia, Danangan Lin, Nayakan Yaku Damelo Tiavare. Akulo, Kidwa a season Dio Shaiku Yama, Uyoba Ga, Kidwa Rigo, Swesson Nine Niare, Seku Deme Niare go, Dio. ကျွန်တော်ကြည့်သွားခြင်းအမှုပညာခေါင်းဆောင်ကနေကိုကျန်သွားနေတယ်အဲ့တော့ကျွန်တော်တကယ်ကိုထရာဗယ်ဒေါကူမန့်တရီရိုက်တယ်လို့မျိုးတော့ဒီဒီမို့ကိုကျန်စတန်ကောက်တယ်လူတယောက်မဟုတ်ဘူးဆာဗစ်စနဲ့လူတယောက်မဟုတ်တယ်ကိုကျန်သွားရနေရအောင်လွတ်လွတ်လပ်ပေါ်သွားတယ်မြင်နေတည်ရကြတယ်အဲ့ကိုကျန်မြင်နေတည်ရကြတဲ့အတိုင်းပြည့်တဲ့တည်စီရမယ်ဒီထဲမှာမှာဟိုကတည်းကဒီ အပတ်စဉ်တောက်ကြနေတိုင်းမှာအမန်တီဗီရုပ်တန်တိုင်းမှာလကောင်းအပတ်စဉ်တနင်္ဂနွေနေ့တိုင်းမှာချန်နယ်9ရုပ်တန်တိုင်းမှာလကောင်းကြာတာသွားမယ်လို့သိရကထုတ်လွှင့်ကြတာမှုတွေကိုရိုက်ကူးရေးပြန်လာအပြီးတပတ်အကြာမှာစတင်ထုတ်လွှင့်သွားမယ်လို့သိရပါတယ်။Right on Europe ကိုခီးသွားနေလူပုံစံမျိုးနဲ့ပဲသွားမယ်ဟိုအတင်လုံနေရတယောက်ဆောင်နေတဲ့ပုံစံမျိုးလောက်တာမျိုးမဟုတ်ဘဲနဲ့မတိတာမတက်တာရှင်အကုန်မေးမယ်ဟာအကုန်လုံးဒါမှလည်းဒီတခြားဟိုသွားခြင်းတဲ့လူတွေကြာလဲတိသွားမှာပေါ့เนาะသူတို့လည်း sharing လုပ်တဲ့သဘောမျိုးနဲ့အကုန်မေးမယ်ပြီးလို့ရှင်သူရဲ့နာကဖြစ်တဲ့အတွက်ကြောင့်နာကလူမျိုးဖြစ်တဲ့အတွက်ကြောင့်သူတို့ဒီနာကနဲ့ traditional နဲ့ပတ်သက်တဲ့ရိုးရာနဲ့ပတ်သက်တဲ့ဟာမျိုးလေးဟိုကလူတွေလည်းစိတ်ဝင်စားအောင်ဆိုတဲ့ဟာမျိုးလေးပေါ့အဲ့ဒါမျိုးလေးတခါခွင့်တင့်တယ်ဆိုလို့ချပြလို့ရအောင်ပေါ့အတမီအဲ့ဒါလေးအတွက်ကိုအင်ကြီးချုပ်ထားတယ်ဒီနာကဖက်ရှင်ပေါ့အဲ့ဒါ